တနေ့သောအခါပင်လယ်ဓာပြများသည် သူတို့၏တင်မောဖြင့်ပင်လယ်ပြင်ကိုဖျက်ဆီးနေကြသည် သူတို့သည်ရွှေတိုက်များကိုရှာဖွေရင်းပင်လယ်နက်ဖျား၏နေမြေကို မထီမဲ့မြင်ပြူးမိကြသည်ကြပြကောင်းဆောင်ဂျက်ဆင်က သူ၏အဖွဲ့ဝင်များကိုပြောသည်ငါတို့ဟာပင်လယ်ပြင်ကိုအုပ်စိုးတဲ့ဘယ်နက်ဖျားကိုမှ မကြောက်ဘူးငါတို့ဟာပင်လယ်ရဲ့သခင်တွေပဲ ဓာပြများပြောဆိုနေသောစကားများသည်ပင်လယ်နက်ဖျား၏နားထဲသို့ရောက်ရှိသွားသည်ပင်လယ်နက်ဖျားသည်အမျက်ဒေါသထွက်ပြီး သူတို့အားအပြစ်ဒဏ်ပေးရန်ဆုံးဖြတ်လိုက်သည်ထိုချိန်မှာချက်ချင်းပင်ကြီးလင်းတည်ငြိမ်နေသောပင်လယ်ပြင်သည် ကြီးမားသောလှိုင်းလုံးများနှင့်မုန်တိုင်းကြီးတစ်ခုဖြစ်ပေါ်လာသည်ဓာပြများ၏တင်းမောသည့်လှိုင်းလုံးကြီးများကြားတွင် လွင့်တင်ခံရပြီးအနည်းငယ်နှင့်ရင်ဆိုင်ရသည့်ဓာပြများသည် ကြောက်ရွံ့စိတ်များဖြစ်ပေါ်လာကြသည်ဂျက်ဆင်ကအော်ဟစ်ပြောသည်ဒါဟာပင်လယ်နက်ဖျားရဲ့အမျက်ဒေါသပဲငါတို့သူ့ကိုစော်ကားမိလို့ဖြစ်ရတာပါဤအချိန်မှာဓာပြများသည် ပင်လယ်နက်ဖျားကိုပူဇော်တက္ကပြုရန် ဆုံးဖြတ်ကြသည် သူတို့သည်ရွှေတိုက်များကို ပင်လယ်ထဲသို့ပစ်ချပြီး ပင်လယ်နက်ဖျားအားရှောက်ထားကြသည်ဦးပင်လယ်နက်ဖျားကျုံးတို့အားခွလုတ်ပါကျုံးတို့သည်တင့်ကို မထီမဲ့မြင်ပြုမိပါသောကြောင့်ယခုနောက်တရမိပါသည်ပင်လယ်နက်ဖျားသည် သူတို့၏နောက်တော့ကိုကြားသိပြီးအမျက်ဒေါသကိုချုပ်ငြိလိုက်ပြီးမုန်တိုင်းမီတဖြည်းဖြည်းငြိတ်သက်သွားပြီးပင်လယ်ပြင်သည်ပြန်လဲတည်ငြိမ်လာသည်ဓာပြများသည် သူတို့၏အသက်ကိုရှင်သန်ခွင့်ရပြီးနောက်ပင်လယ်နက်ဖျား၏တကူအင်အားကိုနားလည်သွားကြသည် ထိုနေ့မှစ၍ဓာပြများသည်ပင်လယ်နက်ဖျားကိုလူသည်လေးစားလာကြပြီးသူတို့၏ခီးစဉ်တိုင်းတွင်ပင်လယ်နက်ဖျားအားပူဇော်ပတ်သက်ကြသည်ပင်လယ်ပြင်သည်သူတို့အတွက်အနည်းငယ်များနှင့်ပြည့်နေတော်လဲသူတို့သည်ပင်လယ်နက်ဖျား၏ကျေးဇူးတော်ကြောင့်အနည်းငယ်များကိုကြော်လွှားနိုင်ခဲ့ကြသည်အီဇလန်ဒီပင်လယ်ပြင်ကိုယူသည်လေးစားရန်တင်ငန်းစာပေးခြင်းဖြစ်ပါသည် င်လေနဲ့ဖျားဤအမျက်ဒေါသကိုရင်ဆိုင်ရသောဓာပြများသည် သူတို့၏အမားကိုဝန်ခံပြီးနောင်လျရခြင်းဖြင့်အသက်ပေးမှလွတ်မြောက်ခဲ့ကြသည်ပင်လေပြင်သည်လှပတော်လေအင်အားကြီးမာပြီးယူသည်လေးစားထိုက်သောနေရာတစ်ခုဖြစ်ပါသည်